ဘယ်ပါဠိနာရာဒီရမှာလက်မရှိမရှိဘူးသူရဲ့အတ္တနာမတိဘူးရေးခဲ့တော့စာမေးပွဲတွေပါအစိုးရမှာတော့ဒီလိုတိတိကျကျမေးတယ်မေးတာမရှိဘူးကွာအသက်စာမေးပွဲတက်ကြတယ်စေတရဏတို့ကြားတယ်တိတိကျကျကောက်မှာစာမေးမှာအမှတ်ပေးဒီတော့သူတို့ကဆရာနေကြာအပိတရဓမ္မကံစာကောက်ရွေးဆိုတဲ့ဒီစကားလုံးပါတယ်ဆရာနေကြာဆိုဒီနိညာဆောင်ဖို့နိုင်ကောက်အောင်ပြောတာအမှန်ကတော့အာဟာဟောရမူဝုတ်တံဟောရမူအာရတံအာရရမူဝါပိဒီပိတံပြတော်မူဝါပိပါတိတံဟောရမူဝါပိစသည်ဖြင့်ဟောကြားခြင်းနဲ့ရှိသောဓာတ်တွေနဲ့ပတ်သက်လာပြီးဆိုအရာကောင်းမြတ်စွာဘုရားရဲ့ဒေသနာညာရှင်ပါဥပါလိခောရဲ့ရှင်ဥပါလိရဲ့ဒေသနာညာအာနန္ဒာဟောရဲ့အာနန္ဒာရဲ့ဒေသနာညာဒါပဲကောက်ရတာအဲ့ဒါကိုဒေသနာညာဆိုတဲ့စကားလုံးတွေမှာရှေ့ကစန္ဒပုပ္ပင်ကမစန္ဒရှိသောရှိသောဒေသနာညာလို့တမျိုးဝိရိယပုပ္ပင်ကမဝိရိယရှိသောရှိသောဒေသနာညာနာကရုဏာပုပ္ပင်ကမပါလဲကရုဏာရှိသောဒေသနာညာဆိုပြီးတော့ဒီတိုင်းလောက်ထားတယ်မေတ္တာပုပ္ပင်ကမလို့မတွေ့ဘူးငါကြံကြည့်တယ်ရှေ့ကပုဂ္ဂိုလ်ကစန္ဒရဲ့ကရုဏာရဲ့ဝိရိယရဲ့၃မျိုးပဲလောက်ထားတယ်ကိုယ်ကနိညာတဗုဒ္ဓအရင်နောက်ပါကတော့ဒုက္ခရောက်အောင်ပါဟုတ်လားဆံရသားနဲ့ညှင်းစေရမှရောက်လို့မေတ္တာပုပ္ပင်ကမဆိုတဲ့ဒီစကားလုံးကိုဖျားဟောထားတာတဲ့ရပါရသားနဲ့မေတ္တာပုပ္ပင်ကမဒေသနာညံဆိုပြီးတော့ဒီလိုမဟုတ်တော့မေတ္တာရှိသွားပြီးတော့ဗာလဲဟောကြားတဲ့နေရာမှာမေတ္တာပုပ္ပင်ကမဒေသနာညံဆိုတာရှိကိုရှိတဲ့တဲ့ဒါပေမဲ့အဲ့ဒါကြတော့နိညာဆရာတွေကတပတ်မှမရေးခဲ့ဘူးငါလဲထားပြီးတော့အယူပေါက်ပြီးတော့ဒါနိညာတဗုဒ္ဓရေးတိုက်ကောက်ပါဘူးအဲ့ရစိတ်ကူပေါက်ကြည့်တယ်အဲနောင်လာနောက်သောပုဂ္ဂိုလ်များဒုက္ခရောက်မှာဆိုလို့မရဲတော့ဘူးပါတကယ်ကစန္ဒပုပ္ပင်မှာဒေသနာညာရှိရပါရှိရမှာကရုဏာပုပ္ပင်မှာဒေသနာညာရှိရကရုဏာပုပ္ပင်မှာဒေသနာညာရှိရပါလေမေတ္တာပုပ္ပင်မှာဒေသနာညာဆိုတာလေရှိကိုရှိရမယ်အခုကတော့မေတ္တာပုပ္ပင်မှာဒေသနာညာဒီတိုင်းမရှိဘူးနော်မေတ္တာကရုဏာပုပ္ပဘဂံတတ္တိတိမေတ္တာပုပ္ပဘဂံတတ္တိတိဆိုကရုဏာအနုတ္တယအနုကံပါအဝိဒါစေဘုံမှာဒုတိယပါရစီကမှာဘုရားဟောတော်မူတော့အထာရဆရာကတရရင်မပြဘူးလားဧတေနာမေတ္တာဘုဗ္ဗဘာကတသေတိဧတေနာဧတေဟိကရုဏာဘုဗ္ဗဘာကတသေမေတ္တာဘုဗ္ဗံတသေတိစသည်ဖြင့်တရရဲ့ကိုအထာရာကြီးတွေကလည်းညွှန်ထားတယ်ကံဒီကြတော့မေတ္တာဘုဗ္ဗမှာဒေသနာညာလို့မသုံးဘူးတော့တော့ရှေ့ကနိယံရှိကြတဲ့မှာတကယ်တိတိကျကျရေးထားလို့သာဒါရေးလိုက်ရတာကိုကိုတိုင်းသာလင်ဒါမျိုးကိုရေးကြစမ်းဆိုလို့ရှိရင်ငါပါထိရှင်သိတယ်ကွာအဲမေတ္တာဘုဗ္ဗကဒေသနာညာမထိပါဘူးမင်းတို့သိအောင်ပြောတယ်အထာရာလေးမတည့်ရရှိတယ်ဆိုတာပြောတာနော်အဲကြောင့်စာနေဒီစာနေမရှိတာနားလေးပေါ်လာတယ်တကယ်လဲဘာလဲရှေ့ကလိုတဲ့ဟာခွက်တွေပြိုးခွက်တွေကိုလည်းမြင်အောင်ကြည့်တတ်မှာပါမင်းတို့အဲ့ဒါမှစာကဟောဖြစ်မှာအခုအဲ့ဒါမြင်တယ်မပြည့်စုံတဲ့ဟာတွေရှိတယ်ကဲဘာပဲဖြစ်နေတယ်တသေတုံအာဟာဆိုရင်တသေတုံပြတော်မူခြင်းကအာဟာဟောတော်မူပြီတသိန်တတိပိန္တပကသိန္တဆိုရင်တသိန်တော့ပြတော်မူလို့ဒီဖြစ်၍အာဟာဟောတော်မူတယ်ဒီပင်တော့ပြတော်မူလို့ဒီဖြစ်၍အာဟောတော်မူတယ်ဘဂသိန်တော့ထင်ရှားစေတော်မူလို့ဒီဖြစ်၍အာဟောတော်မူတယ်ကဲအဲ့ဒီနေရာမှာအာဟာမှာပြူဒအယအယကောက်ပါဆိုလို့ရှိရင်တသေတုံနဲ့တွေးထားတဲ့အာဟာမှာပြူဒအယဆိုရင်စန္ဒပုဗ္ဗကမသေဒနာညာကိုယူတသိန်တော့အာဟာဒီပင်တော့အာဟာဘဂသိန်တော့အာဟာလို့တသိန္တာဒီပင်တာပုဂသိန္တာတရာလုံးနဲ့တွေးထားတဲ့အာဟာဝပြူဒရကောက်ပါဆိုရင်ကရုဏာဘုရားမှာဒေသနာညာကိုယူတသေတုံအာဟာအဲတသေတုံအာရတတသေတုံပြခြင်းကအာရတအာရတမူဝဲပြီးစသည်ဖြင့်အဲ့ဒီလိုအာရတအာဘုပါရပါရရကောက်ရင်တော့ဘာကြောက်ပါတော့ဝိရိယရှိတော်ဤတော့ဒေသနာညာကိုယူဟုတ်လားတသိန္တာအာဟာနဲ့လောက်ချရဟုတ်လားအဲ့တော့ဝုတ်တံပါရင်လည်းအတူတူပေါ့ကွာဝုတ်တံတို့ဒီမှာမထည့်ဘူးပေါ့ကြတော့တို့နေတရားတစ်ခါပြရအောင်မင်းတို့တသိန်တော်ဒီပင်တော်ပကသိန်တော်ဆိုရင်အန္တပစ္စယံတပုံနဲ့ပတ်သက်ပြီးတော့တကရိယာဝိသေသနာနှစ်ဟိုက်ပုံနာမဝိသေသနာနာမဝိသေသနာကရိယာဝိသေသနာနောက်ဟဲ့ပင်ချက်ပင်နိုင်တော့သုံးချက်ပင်နိုင်တယ်ကရိယာဝိသေသနာကိုပင်ခုပင်နိုင်တော့ရွေရာကမှာကရိယာဝိသယံခဟိုက်အဲအဲ့ဒီနည်းနဲ့ပြင်မယ်။ကဲပထမနံပါတ်၁နည်းကဓာတိတုံအားကပြင်မယ်။ဆိုဓာတိတုံပြတော်မူခြင်းငါဓာတိတုံပြတော်မူခြင်းငါအာဟာဟောတော်မူ၏အာဟာဟောတော်မူ၏ဆိုကြစမ်းပါဓာတိတုံပြတော်မူခြင်းငါအာ
ตัวนี้เป็นดอกตัวนั้นกูอาจจะดูได้แต่อย่างนั้นมาหาเทวีดอกสมัยแต่ตัวนี้เป็นดอกตัวนี้เป็นดอกย่าดอกมูลดีเพียวเอ๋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 ย่าดอกมูลดีเพียวเอ
อนัปปิสัญญะปาอนัปปิธะกริยาวิเทศนะจ้ะนอกตะกาให้ปုတ်ไปมั้ยตะตินโดดีบิงโดตะตินโดดีบิงโดอย่ารอมูลโลซะจองอย่ารอมูลโลซะจองชมุเปิดาไอ้ไอ้ตั้วทานเนี่ยนอกตะกานามวิเทศนะไปมั้ยตะตินโดดีบิงโดตะตินโดดีบิงโดอย่ารอมูลโลซะจองอย่ารอมูลโลซะจองชมุเปิดาไอ้ไอ้ตั้วทานเนี่ยนอกตะกานามวิเทศนะไปมั้ยตะตินโดดีบิงโดตะตินโดดีบิงโดอย่ารอมูลโลซะจองอย่ารอมูลโลซะจองชมุเปิดาไอ้ไอ้ตั้วทานเนี่ยนอกตะกานามวิเทศนะไป
pian ho yin ba le ta sin no pya da mu lo da bagwa a shan upali ho ma so yin ayatama upali thi ro shan anana ho yin tari buddha ho yin ayatama tari buddha ya bi na kae a di ni ne ngro le che pian pe de me lai so ta tin do di bin do pya do mu lo di phye ywe ta de lo di ne do pya do mu lo di ba pya do mu lo ya ga ตัจจะอายตมุโลตัจจะอายตมุโลตัจจะอายตมะอุปาลิเทโรอายตมะอุปาลิเทโรอายตมะอานันทะเทโรอายตมะอานันทะเทโรอายตมะตาริพุทโธရှင်ตาริพุทธราติอายตมะอุปาลิเทโรอายตมะสวาภยติอายตมะ Ubali, Ananda, Paribodra, Myaswa Phaya, di leba di atwe mya lo era de ko the da. Niya rai ma leba ma phit bu so da do ti ya me. Hoh la. Kain pe che san ma da thing do di bin do. Da thing do di bin do. Da do mu di bin. Wa da mu ya ga. Wa da mu do ya. Wa da mu do. Ayata ma di yo. ตะเตตุปัจจังหาตะเตตุปัจจังหาอรหันต์อัตตุโตมุอัปปิอรหันต์โตมุอัปปิโลซะตะเตตุปัจจังหาอรหันต์โตมุอัปปิอิโรวิเตยะระกะเตกะตะเตตุอาหาระปะราณะตริยายิอันตะนะยะติยะกุกุปิยุยิโซยิงอาหิกัตตะติเมสวาภิยะภิกขะเมโซยิงเมสวาภิยายิสันนะปุพพังกัมมะเตตนะญัง ตะทินทาดิบินะปกาทินทาอาหะชิเมโซยิงยะอาหะเนปิฏายะกောက်ปาโซยิงมัสสาพยาหิกรุณาปุพพเวมาเตตนัญญังโกยูตะทินทาอารันทะโลชิยิงอภุบาระปะระยะมัสสาพยาหิปุริยะชิโซยิงโตเตตนัญญังโกยูอะยาธานะอะลิโยโซอะติยาริโกทุตริทาเอ้อภิเดยะนะกะมะกาวนิเนติโตฏะเนียมาโรบามะทุเมนุ ดูรูปีนี่บารมีสติเพียงพุทธะเนี่ยปัตติวิโตอารมณ์เป็นเนี่ยตะปยาท่านสิกขุนเนี่ยปยาได้ในมาเตติโตอาหาเวชิชิเตตติโตอาหาเวชิดิปิโตอาหาปกาติโตอาหาบาเนเวชิชิเตติโตอารัตตะโลเวชิชิอะยะก้าวเนี่ยสันดาปุพพังกมะกรุณาปุพพังมาวริยะปุพพังมาดิต้องพูดดีกะตะคุกุก็อะยาทานะฐานานุปะอะโลสะก้าวสันดาชีตวาชีตากรุณาชีตวาชีตาวริยะชีตวาชีตาสติอัปปรานะวิเตนะสกะลงดีนี่ญาณมาอธิกมพอกูปะราณะก็ปะตูเตตนาญาณ เยตนาญาณဖြစ်ดีด้วยญาณพุทธะเนี่ยปัตติเนี่ยญาณโหลที่มาสักคนเจ็ดที่มานัมเบอร์10ไปยောက်มาแล้วมายောက်เนาะ15 15แกเออเมโรดีมาตะคาได้เลี้ยงไล่ตัตเตตุอาหะตัตติฏาตัตติฏุอาหะไนอาหะเวปิฏายะสันดะปุพพังกมะเยตนาญาณကိုอยู่ด้วยที่มาตัตติฏอดิปิฏอปกาติฏอาหะไนอาหะยะ
ကရုဏာရှိသောရှိသောဒေသနာညာကိုယူ၍တသေတုံအာရတံနှင့်အာဖို့ပါရပတ္တယဝိရိယရှိသောဤသောဒေသနာညာကိုယူ၍ထွေပြဌာန်သောစာပြထုတ်လို့မရဘူးလားမရပါဘူးအရာကောက်တာပဲသုံးမျိုးခွဲကောင်းမယ်ထုတ်တဲ့အခါမှာသူသေးလားမသေးပါဘူးအကဲဆောင်းဝေပုံစံအတိုင်းမြင်မယ်တသေတုံအာဟာတသေတုံဒီပင်တော့ပကားသိင်းတော့အာဟာတသေတုံအာရတံတော့၌ ဒေတုံအာဟနဲ့အာဟဝေပြူရအယဆန္ဒပုဗ္ဗမတေသနာညာကိုယူ၍ပြီးမှတကတသိံတော့အာဟဒီပင်တော့အာဟပကသိံတော့အာဟတို့နဲ့အာဟဝေပြူရအယကရုဏာပုဗ္ဗမတေသနာညာကိုယူ၍တသိံတော့အာရတံနဲ့အာရတံဝေအာဖို့ပါရပတ္တအယဝရိယပုဗ္ဗကမတေသနာညာကိုယူ၍စာပွဲမှာတော့အဲ့လိုမမေ့ပါဘူးကွာမင်းတို့သဘောပေါက်အောင်လုပ်လို့ရတယ်ကမင်းတို့ဒီငါရှိကလမ်းကြောင်းပေးတဲ့တယ်မလိုက်လို့ပြောနေတာကောင်းစမ်းတသိံတော့အာဟနဲ
ဒီလောက်မှတ်တာအဲ့ဒါမပြောစင်ဘူး
kain dah aku kat samina tua, samina tia, kain mes, alam itu, apa ni yang saya pasang, mego. Mego. ရူပကုသိုလ်ဇံစိတ်တုပ္ပါယရူပဇံရမှာတို့ဒီကာကြီးအုပ်စုမှာနှစ်ရက်သုံးရက်ဒါကိုခြေပြီးထုတ်သွားလို့မရဘူးလားရတယ်အောက်မှာအကုန်ရေးထားတာ
kain alun itu lusa. Rupa wasa kutala saitan huto poya. Ratana rau doa lo lo ni nero. So sa, rupa wasa kutala saitan ya. Rupa wasa kutala saitan ya. Rupa ရူပကုသိုလ်ဇံစိတ်တော်ပါဖြစ်စီအာရူပကုသိုလ်ဇံစိတ်တော်ပါဖြစ်စီမဲ့စိတ်တော်ပါဖြစ်စီဖို့စိတ်တော်ပါဖြစ်စီထုတ်တဲ့နေရာမှာအောရုံရှာရုံရှာထုတ်တဲ့အပိုင်းနံပါတ်1အာရုံရှာရုံရှာထုတ်တဲ့အပိုင်းနံပါတ်3အဲ့ဒီမှာအောရုံရှာရုံရှာထုတ်တဲ့နေရာမှာအစဉ်ပြတ်တတ်တယ်အာရုံရှာရုံရှာကတော့တခုစီမသွားဘူးတခါလေးပါလဲတပေါင်းလေးပေါင်းပြီးတော့ပါလဲတစ်ချက်တည်းထုတ်လိုက်တာမှန်ပြီ
ตะคู่สิตะคู่สิตั้วได้อารมณ์ชาอารมณ์ชะทုတ်တဲ့နေရာမှာတော့ဒီဝရဏမကင်းရှင်စရူပဇာနာသမာပတိတုကစသည်နံပါတ်3ဆံရကိုပါလဲတခါတည်းတပေါင်းတည်းတစ်ချက်တည်းနဲ့ထုတ်သွားတယ်အဲ့ဒါတွေကိုအထူးသတိထားခဲ့ကျန်တဲ့အရူပကုသိုလ်ဇန်စိတ်တို့ပဲစသည်ကိုအပြီးတရားထအနေနဲ့အရာကထုတ်ခွင့်တဲ့နေရာမှာလေးပဲဒီနေ့အတိုင်းပဲပုံစံနေထုတ်အောင်ဝင်ကဲဒီလောက်ဆိုရင်မဲတော့ရပါပြီ ကားရဲတော့လိုက်အဲ့ဒါမပြောတာနားမလည်ဘူး
ဒီကနေ့ကျွန်တော်တို့ဒီနေ့ကိုတစ်ခါတစ်ဆက်တည်းထောက်လိုက်ပါလို့ပြောနေပါတယ်။ ကျန်တဲ့နေပေါင်းထုတ်ဖို့အသေးချာမှားရတာကိုမျိုးဇဝေကိုဖြစ်သေးတယ်တဲ့တော့ဟမ်ဦးကျော်ကျော်နဲ့ကဲလောက်စင်ပြရတနာဟာရာပြီးပြီမလားမှန်ပါလက္ခဏာဟာရာကိုတစ်ဆက်တည်းသွားလိုက်မယ်ဘာမှမခက်တဲ့ဘူးခက်တာကဒီမှာပြရတနာဟာရာကမှနေနေကြက်တာတွေရောနေစိတ်တွေရောမြားတယ်စံဝဲမှလည်းမေးမြားလို့ပြရတနာဟာရာကမျိုးတော့အရှင်ယူပြီးတော့ပို့ချလိုက်တာအဲမနေ့ကမမီလိုက်တဲ့ပုံကိုယ်တွေအပိုင်းထဲမှာပြန
ဆိုကြထားရင်ကိစ္စပိတာပဲမဲတော့ဗုဒ္ဓသရဏကိစ္စမျိုးဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်စိုက်တာတွေဒိသန်နေဘုသတိတိဘုဒ္ဓဆိုရင်ဘုဒ္ဓမှာဖြစ်စေဘုသတိမှာဖြစ်စေဘုဒ္ဓရဲ့ရောက်ပါစေပါညာကောင်းပါတော့ဖြစ်ရှင်အရဒမညာဟုတ်လားဖြစ်ရှင်အရဒမညာဒါပဲဗုဒ္ဓသရဏကိစ္စမျိုးနဲ့ဗုဒ္ဓံဝေတရားတရားကိုယူပါစေရင်လည်းမြတ်စွာဘုရားပါလေအရဒမညာတမိတညာနှစ်မျိုးရတယ်ဒ
ကိုယ်တော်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 ကိုယ်တော
Ah.
tadan de shalom ma lekhana hara ga do myat swa phi arada manyan ne sa pi lo da ba ta ye me ni chan de ya lo ma me ta law ba be da ba me ko wa ko le chin tha wa ga khana nga ba ya de pauk lekhana ara thau bo ku tho sait do ba ya de niya ma lekhana ara thau bo a ku tho sait do ba ya de niya lekhana ara thau bo a ra de ko pong thi ni tamu si nout de che tha bo lo lo at de ti lo di niya ma khana nga ba ya de niya swa ga wajar ra ko kadau khwas ka kriya ne si kong tha de niya ma tho kriya yi parana kriya yi kadda di pin sa wa kara bong tha parawa ro ko kadda a ni a phyin yu wi thong wa de niya ma da wi ba shin sa pi ni de a sha kriya da pi sa shin sa pi ni de kai kriya na myo ma ba yat tha phit do wi ba pi si a ya ka lo shi ye ba ka do Do khana nga ba pisa kara bong da tarwa ro ye logi khana nga ba yu pi do di dai thau a upama manautha agaisanti lu re ba le la ja de agaisanti ma abhubha gamuda aya ga nama khanda 4 ba andi riba ya ai la ja da lu ro ye ba le khana logi khana nga ba sa tadusna ri sa tin ni ja de tadusna priya punanti Raya pun nadi nai daya kawa so saan ta pagui tana ma pipu ni ta tadi wiya nya piara to saido ba na kanda liba yare. Raya pun nadi nai anti sura bayar haya kawa so nye eri saan ta yuya to saan ta ruya bale logi kanda ngawa bijiya ta kawa pun kawa ni li ta we shida na da baam tu do. Saa so ni nai so nyane be to tu be so ta pagui tana nai wazi wunya na da kwa to bale kanda ngawa di dai me to amma. Kai di do sawe pongsa dai me ngaro pongsa thoya uma kalana taiti no poutdo kalana taiti pono poutdo kalana tari ata sa bdu ko pyo da shin tu de kalana taiti no poutdo aya tia ko ko pyu ywe lakkhana ara niti ni thau ba so kalana taiti no poutdo aya shin tu de loyi khana nga ba ko ywe so i thau ma ya u la lou san kalana taiti no poutdo aya tia ko ko pyu ywe lakkhana ara niti ni thau ba so yone de kwa
ကျန်တဲ့ကုသိုလ်အကုသိုလ်ခွင့်ချရတဲ့နေရာမှာတော့လက္ခဏာတိစတုဂ္ဂဏီကိုသုံးပြီးတော့ထုတ်တဲ့နေရှိတယ်။တခြားနေ့ကိုထုတ်တဲ့နေသုံးပြီးလို့ရှိတယ်။လက္ခဏာတိစတုဂ္ဂဏီကိုထုတ်တဲ့နေရာမှာဥပမာကုသိုလ်စွာဆိုမင်းတို့ရတာကုသလနာဝေစာသုခဝိပါကလက္ခဏာအကုသလဝေဒနာရာသံကာလောတိယပစ္စုပ္ပတ္ထာနာအာယုဒမိကာရပဋ္ဌာနာကာလောတိယပစ္စုပ္ပတ္ထာရှိတယ်ဝါရဏပစ္စုပ္ပတ္ထာနာရှ
กุตละอนาเวสาทุกขวิปากะลักษณะဆိုတဲ့နေရာမှာအနာဝေစာဒုက္ခဝိပါကလက္ခဏာလက္ခဏာအဖြစ်ထုတ်သွားတယ်နောက်တကွာဖြစ်တဲ့ရှင်သာသာရိအာဟုတုရဖြစ်စီရင်ကိစ္စစတာဘာကြည့်ထုတ်တော့အာဟုတလားဝေဒနာရတာအကြောင်းကြားတဲ့ခါယောနိသမဏိကာရပရထာနာလို့သူကဒီတိုင်းထုတ်တယ်အကျိုးကြားတဲ့ခါမှာကုသလအနာဝေစာလက္ခဏာနောက်ဒုက္ခဝိပါကဆိုတဲ့စကလုံးကိုကြည့်ပြီးတော့ဘာသွန်းထားတော့သူကဝိပါကစားတော့ အကျိုးလို့သူကဒီတိုင်းအရင်ကတော့ဗာလေအဋ္ဌာရမဏစသောအာယုံဒီတိုင်းသွားတာအဲ့တော့ဂုံကြတဲ့ခါမှာဝါဒနာပြစ္စုပဋ္ဌာနံဆိုတဲ့ပုဂ္ဂိုလ်ကလည်းဖြူစင်တော့ပုဂ္ဂါဂုံလို့ဒီလိုသုံးလိုက်တာဒီတော့လက္ခဏာဒီစကားရတဲ့ပုဂ္ဂိုလ်အတွက်ကုသိုလ်နဲ့အကုသိုလ်ကိုကွဲပြားစွာယူပြီးတော့ဒီတိုင်းထုတ်သွားရင်ပဲနောက်ဆုံးလက္ခဏာဒီစကားကိုမငဲ့ဘူးဆိုရင်လည်းပဲဒီတိုင်းတမှုတိုင
Kaisami sore prana kriya ma. Kemudati basana devana payu badana sanana tarana ukhama di dai phuen tha de. Ho la. Bodha tarana kaisami sore phuen tarana ukhama. Kaisami ne kemudati ba le. Basana ta ne do sikai chin devana miwe chin payu badana sikai chin sanana ti chin sore kaisami ma kemudai ane ko me tha ra sia pina khu phuen pya la. Le khu phuen pya le. Sami na belaw ma le la. Diu. Ho la. ปฏิญาณญาปยะมาโพสัจจะนะล่ะเนาะเจตสังสัมมนาเตียะ 40 ปาจิยีธรรมมันดีขึ้นมาสรุปจุยละสัมมนาเตียะ 40เอามาปตานะการะกะตะวันนี้ได้ไปจิไล่ปวันตังกอรมะตระนังไกสามิเมรบะเปียวมาโพเปมาแล้วพุทธะตระนังไกสะพุทธะเลยมาปาวาละเอามาเลย ဝန္တံကောရမံတပ္ပတုကိုပြောနေတာတော့မြတ်စွာဘုရားကပြောနေတာဟုတ်လားဒီမှာဝရဏသာဘုန်းကြီးကပြောတယ်ဝန္တံကောရမံကေသရဏဂိသာမိတပည့်တော်ရှင်ကောရမကိုရှိကိုပါတယ်ဟုတ်လားကိုကရာဟူရဲ့လေးလင်းရောက်ရွယ်မိွေးပါတယ်စိတ်ကပါတယ်ချိန်ပါတယ်တိမှတ်ပါတယ်ဒီစကလုံးကိုဖွင့်တဲ့အခါမှာဂိသာမိဆိုတဲ့ပုဂ္ဂိုလ်ဖွင့်ပုံဖွင့်နေလေးတွေကိုကြည်အောင်မအောင်မဖွင့်လိုက်တာကဘဝန္တံကောရမံဂိသာမိပဇနာက
ပါလေဘုစနာကရိယာပင်တစ်ခုပြလေခုပြတယ်ကိစ္စမိပဇာမိစိကပါယိကိစ္စမိတေဝမိမြွေပါယိကိစ္စမိပြုပါသမိရှင်ကပါယိကိစ္စမိဇာနာမိတိပါယိပင်တစ်ခုတော့လေခုဒါကိုကြည့်ပြီးတော့ရေးထားတယ်လောက်မိထားဟုတ်လားဘုဆိုအဘာကြည့်ပြီးရေးထားတာလဲမင်းတို့ကလိုက်ဆိုင်ကြမှာပေါ့နေတိကျန်လည်းကျန်နေတိကျန်ကဒီပုံစံမထောက်ဘူးတခြားပုံစံထောက်တာလေဟုတ်လားငါကဒါကြည့်ရေးထားတယ်အဘာကြည့်ရေးထားမှန်းဒီဟိုမှာ เมนุสาตะเกจิตาละบาลีธาราจิตาคันนิติจันมาละปามะตื้อบาลาซะวีบาจิยีธาตะเมนุอะอะดาริเปลี่ยนเพ็ดซะวีเพ็ดเพ็ดเนี่ยจะมามะเพ็ดเนี่ยเปยธาราจิยีธาตะปะราสิยาธาราสามิณนะเตยะ4สิโกจิยีธาตะโลดีเนี่ยหมะโตบ่ายมะละหมะแกหมะมิอาลุงนี่ดิลุซันพุทธันตระนังไกสามิในไกสามิเวอันตัตถายะเตยะโกโกปิ่วยล่ะไกสามิเวอันตัตถายะเตยะโกโกปิ่วย ลักษณะการณ์นี้ทีนี้ทุษังสักการะพระพุทธเจ้าและเทวดาที่มีอำนาจเอาใจนำมาที่เทวดาและเทวดาสาธุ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 สา
ตะบุญโตเนี่ยตะบุญยาดาไม่ยาหูล่ะยาได้อ้าวก็แม่งจิตุน้ําไม่ได้ดําไม่ရှိတော့ဘူးနောက်တကတဏီထုတ်ဖို့ဟိုဘက်ကကုသိုလ်ရအကုသိုလ်ရယုတ္တိယထုတ်ကုန်လေအဲ့ဒါတွေကိုယ့်ဘာကိုကြက်မှတ်တာမေတ္တာဒီမှာစာရင်သားတွေစာလက်ခံတွေကလည်းနေဒီသုံးခုလောက်တော့ကြက်ရမယ်ဆိုလို့မဲကြောက်လမ်းကြီးကြက်တာဒီကြက်မှာဆိုကြက်မဲ့ကောင်တကောင်မှမရှိတော့ဘူးတကယ်ဒီတိုင်းပဲဒါစတော့ဘာလဲကောင်းသူလက်
Wen kah ni terlalu jere sana, DJ ku yaubi cakap terlalu jere sana. Terlalu di melayu mesti terlalu jere sana. Miadi le lesing le, menolak, no? DJ sada tua bi, tegi kong ni. Kalau saja sih tak mungkin. Nya mibya anzia sam sido, palade sana kono tua kong ni, menolak. Tua itu bau yang mesido dah, miadi. Kalau sih ni, kaya ni mana munari yung yung le. Sama nanti alis sekarang lazat, di mana ni le topya pun, menolak. Kata nak garam. เมื่อชีก็20เนี่ยเสียรอเยเกเรอธีมาก็ดัตเตตุอาหายดัตติงตาติปินตาปกาติงตาอาหายดัตเตตุอารายตาติตุมโยเวปะเรอะกุปะทานาการะกะราโกอะราราเสียพ่นเนี่ยคามาเจซันเอวันเตตนาโทเมตวะอิมายะเตตนายะระณะติปะทานาสัยโตปะทานาการังกุรอานโตอิตาหันติอาริมหะ ดัตติงโดดัตติตุงดีปินตปกาติงตปาล่ะปาดัตติงดาสวยเนี่ยบดุลาละกุรอานโดด้วยบิมะล่ะอะกะเรซามาติโดนิยามะดัตติตุงดัตติงตาดีปินตปกาติงตโซเช่นติปรานะอุปาลกนานิราตนะเยวงยาภิญโซราเช่นตาဖြစ်တယ်อัปกาภิญปาเรลาติโดกุรอานโดอยู่โลไม่ยากูล่ะยากยาเรอะรอตริธามะกะ ကွရွန်တော်အာဟာနဲ့အာဟာဝင်တိုက်ရတရားကိုယူပါဆိုရင်လည်းပဲဘာယူရမှာလဲကရုဏာဘုဖံကပါသေသနာညာဒီတတ္တိတ္တဒီပင်တပကသိတ္တကရွန်တတဒါပဲရှိတာကျမ်းနဲ့ပြမှုဘာဖြစ်သမားလဲကရုဏာရှိရှိညာကိုယူနောက်ဆုံးဘာမှတိတိကျကျလုပ်နေသူ့နိညာနောက်လောရတာကစာတတ်ဖို့အတွက်တိတ်ကျေစုမမြဲဘူးတယ်မှာရေလိုရင်းကတော့ပါတော့ဘုရားရှင်ရေသေသနာညာဒါပဲရှိတာနော်အေသာဟံတိအာဒီ อ่าดาพระญาติหมอบกว่าอืมเอตังอสัยตัสกะโกดีเนี่ยมาบดุก็ช่องนี่ล่ะเวรซาเวรซามุนาจีอมเนเวรซามุนาจีเดตนาญาณโนก็ต้องไม่อยากแม้ปยัตนะเตมาเทศะเดอ๋อล่ะงาดิก็ปาลีโตก็ลาเดสุบิเดเมเชอุปาลีเนี่ยชื่อมนะพระญาติเนี่ยชื่อซานะเปลี่ยนเจมาตีแม้ญาติสาพระเวรซาพิมมาตวาระโนบาลุตงกว่าเวรซาบาเนซานี่ล่ะ สัญญาณน่ะပြောလိုက်ပြီးရောဘောမင်းရှင်းရှင်းနေပါမယောဆိုင်မယောဆိုင်ဘာလဲဆိုတော့လာအောင်ပါဘာနဲ့တုံနေတော့စัญญาณဆိုတာဘုံပိတ်နေတော့ပြောဘာနဲ့တုံနေလဲခိုက်ပြီလဲစကားလုံးနေဟုတ်လားမင်းတို့နားလည်အောင်ပြောရတာကွာဟုတ်လားစัญญาณနဲ့တုံနေစัญญาณသိလိုက်ရင်ပြည့်တိတော်ဆိုတဲ့ဘုံပါဘူးလားပါပါလို့တော့သိလိုက်ရင်ပြည့်တိတော်ဆိုတာဘွားမရပါဆိုလို့ကြောက်ပြင်မှာကြောက်သွားရင်ကြိုက်ပြီမှာအဲ့ဒါတွေ
ဒီကြောင့်ကိုယ်စင်တော့စပြီးတော့သာသနာအတွက်အလုပ်လုပ်ခဲ့တာမင်းတို့ကတော့အဲ့ဒီစံတရားလားမရဘူးဟောမကလေးတဲ့ရှင်ကဘာသိတကယ် ရတာပဲကိုထူကိုထားလှုပ်ထားတာဟုတ်ကွာကိစ္စမရှိဘူးအဲဒါကတော့ရှက်စရာမလိုဘူးကွာဟုတ်လားတချို့ကဘုန်းကြီးတွေကတရားဓမ္မတွေရှေ့မှာပြောရတာကြတော့နေနေကိုအလုတ်ကျန်တဲ့နေရာတဲ့ဟာကိုသူ့ဟာသူတော်တော်ရှက်စရာကောင်းတယ်လို့အောင်းမင်းနဲ့အမှန်ကသူတော်ကောင်းတို့ရဲ့အမြင်မှာအဲ့ဒါတွေကရှက်စရာမဟုတ်ဘူးကွာနော်မာယာသားတွေကပုံစံမျိုးနဲ့ကိုယ့်ဟာကိုကြတော့သင်္ကန်းတင်မလက်တချို့ကိုဖြောက်ပြီးတော
ဒီကိုယ်တော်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 ကိုယ
banyak
အစမ်းတန်ရှိတဲ့ပုံကိုယ်တွေကြဲပဲကတ်တင်နေကြွားတာမင်းတို့ရေရှင်ဘယ်လောက်ရှိရှင်ငါတို့ကြွားတာပဲဟဲ့ရေရှင်မိသားမှမိသားသားတယ်ဓမ္မဆရာဆိုတဲ့အစမ်းနဲ့ဘယ်သူသွားပြီးတော့ကိုယ်ကထင်ဖြတ်သွားခွေးချင်မှာတော့ကိုကြောင့်မှာကိုအေးစစ်စားချပြီးနေလို့ရတဲ့ပုံကိုယ်တွေအဲသူတို့တွေဆရာစာတကယ်တိုက်ချင်လို့လာကြတာအဲအဲ့ဒီလိုပုံကိုယ်တွေမျိုးတွေရွာထင်းမှာကိုကြောင့်အတွက်ဒီထင်းနေလ
ပြောပါမကျင်ညိုလဲမလာနဲ့ဘုရားပဲရှိတာเนาะအဲဒီဟာတွေလည်းအများကြီးတွေ့ရတယ်အဲအဲ့တော့မြေတော်ကအဲ့ဒီမယတာတိရတယ်မမြပါနဲ့ကွာငါဘေးကဘယ်လိုထွက်သွားမှဒီစကားကဒီမှာပြင်ရောက်တော့မှာဟမ်ကုရ်အန်တော့အဟာကနေပြီးတော့တာဟုတ်လားတင်းရမှာဝိရဇဘုံနာကြီးရဲ့ဟိုမြင်းစာနဲ့ပတ်သက်ပြီးတော့တွားတွားတဲ့အခါကြောက်သွားတယ်တင်းရမှာအဟာရဖယားရှင်ဒေသနာညာလည်းမဟုတ်ဘူးနောက်ဟောရှင်ဥပါလိရဲ
ပညာထန်လေဆိုရှင်မှာပဒနာစရဏတိပဒနာစိတ်တော်ကိုမပါဘူးလားရဏသုံးပါးပုံမှာကျင်ညိုတဲ့ဆိုခါကပဲသုတ္တန္တမှာဖြစ်ပေါ်နေတော့တရားဆိုရင်တတ်တာပြထန်တော့ပါလေကုသိုလ်စိတ်တော့ပါပညာမထင်းနဲ့ဟုတ်လားပညာထင်းလို့ရပါမလားမရသေးဘူးတရားပဲရှိသေးတယ်ပညာအဆင့်မရောက်တဲ့လောက်သေးဘူးလို့ထင်ပါတယ်ငါဟုတ်လားပညာဆင့်ကိုမရောက်တော့သေးဘူးသူကမြတ်စွာဘုရားက ကဲတာနော်ဖရာရဲ့အဖေအရွယ်လောက်ရှိတဲ့ပုဂ္ဂိုလ်ကဖရာစွာဘုရားနဲ့တွေ့တဲ့အခါမှာသူကဘိဝါဒနာစသော်မူကိစ္စနဲ့လက်ဟုတ်ရှိမှုခရီးကြိုးဆုံးမှုမပြုလို့တဲ့အခါမှာဟာဒီကောဓမ္မသက်ရိုင်းတာပဲဆိုပြီးတော့သူအက်ကောတာဝတ္ထုစကလုံးပဲနှမျောနဲ့ရှင်မျောနဲ့စေးတယ်ဟုတ်လားအဲ့ဒီဟာဒီအလုံးမြတ်စွာဘုရားကပါလေပရိယေအဖြစ်ပေချပြီးမှမြတ်စွာဘုရားကငါမြည်သည့်ပုဂ္ဂိုလ်ကမှပ
ဘုရားဆိုတာလောကကြီးမှာဘယ်သူတော့ငါပြစီပါလေအကြီးဆုံးပုဂ္ဂိုလ်ဖြစ်သည်အတွက်ကြောင့်နောက်မှသစ္စာတရားကိုသိလာတဲ့ပုဂ္ဂိုလ်တွေကိုမိသူပုဂ္ဂိုလ်မှာပါလေဥဒေဇယံမလိုဘူးဒါကြောင့်ငါပြစီတော့ကမှာအကြီးဆုံးအမြတ်ဆုံးစိတ်တော်သိတော်ဘောရမဘာဟုတ်လားပါတယ်အဲ့ဒီခံခံနာတွေပြန်ပြီးတော့ကြည့်အဲ့ဒီတော့မြတ်စွာဘုရားကဝရဇာဘုံသားကြီးကိုပြောပြီးမှနောက်ပိုင်းမှာပါဟောတယ် ဒီတမိညာညာကိုရဖို့အာရဏကောမနာမပြမနာဝရိယံဩဒီအာသာနိနဥပါရိဒသတိအာသာမုဒ္ဒပတ္တရောကအာသာရတ္တစသည်ဖြင့်မဟုတ်ဘူးလားဟုတ်ပါဘူးဟောတယ်ငါပြောရင်ဟောတယ်လို့ပြောမင်းကကြက်ထားတာမဟုတ်လားငါပါရဇိကံကိုကြက်ထားတယ်ဥစ္စာမှာနော်အဲ့တော့အဲ့ဒီလိုဟောရုံမဟုတ်ဘူးနောက်ဆုံးမှာပါလေဇန်တရားကဘယ်လိုရခဲ့တဲ့ပုပ္ပေနိဝါသညာကိုဘယ်လိုရတယ်ဒိဗ္ဗစေကဝိညာဉ်ကိုဘယ်လိုရတယ်အာသွေ
jinjau biru tu bahaya no. Tadana kung kanyu dom, bauda bahasa mana siapa tu ka? Kanyu mana saudara ni ama? Mian sahpia ye, ewan dia tanah thomi dua. Tiada kung cipju de, bagaimana bawar ma, bagaimana bawar ma, cipju wima. Rana dia petanah saido, yerana tunggu apa ma? Jinjau de teradia si bola wima, etah buana sahpia. Betul ke siapa? Mian sahpia siapa? Di lo di garam mian sahpia thama. Tarana kung kanyu sakti bo ojo, etah buana sahdi soda di segago. Tiada utara wuriza punoji tanah ma si bola to pakong. Tidak biarkan tu, tidak biarkan tu, udah sedia bakal. Dalam suatu hari kita dah, maka itu aha ya ma, aha ni. Walaupun tiga gaya kau pasu yang itu, edi itan saya dah sekolah, dia ada tu. Wenza pun aji, bahkan dah kau ma. Kau ingat apa? Ya bina, dah yang edi ma aha ma. Mianda je mereka nukta ni nampak dah lebih suye, sih ubal, ini dah rasu ye, sih ubali, tomo mian suapia, tukna suye, sih anana tomo mian suapia. Di ni masalah ya. Di aham aham, itu kau jual mana? Kurang sahuna, tu bateri yang wah di mana? Datang dari minda dengan jauh, ni ni betul tu. Menurut era ni, tadi ubi matu itu, nampak ni agak minda, ya ini ya tu mah beri, mah ada matu minda mana? Kaya lau sini, ya lau bila mah? Tanah ini biar tu api, kaya lau sini lek nak arabi mana? Pima pilih muka, duriya menjara, muka wajah tu sama, no? Kaya permaisuri di tahu itu jadi panjang dia. Hah? Yau teman yang kena arah tu bongsi. Yau teman, yau teman si, yau semen atau yau ni ngeru atau ni betul. Rau teman, ni kalau ngan rupa sebenarnya, rupa lah memang. Siapnya mila, cak mana ni pada kau mah rupa, ruk nama kau ni, yau ni yau, nala. Bagaimana?
ကိုယ်ရင်းသာမွန်တော်ကြီးနေတဲ့အိမ်ဆိုပါစို့ဟုတ်လားအရာကောင်းလို့ရှိရင်ဝိရင်းသာမွန်တော်ကြီးရဲ့အထက်ကလောက်ရှိခုအထက်ကလောက်ရှိခုဒီမှာမဘုတ်လေးပါဘာလားပါတယ်ဒီလိုယူလိုက်မှာအရာဌာနဥပမာမင်းတို့ကိုင်းနေတဲ့စာအုပ်ကိုဗီဒီယားထားကောင်းရွယ်ဟုတ်လားလက္ခဏာရဏီတိနေထုတ်ပါဆိုပါစို့စာအုပ်ကဖြစ်စေခေတံပဲဖြစ်စေဝတ်နေတဲ့သင်္ကန်းဖြစ်စေတပည့်ဖြစ်စေစာရင်းနေတဲ့ဟာလ
ကျွန်တော်တို့ဒီရမှာကြာမှာဆက်ရအောင်ကဲမေရစင်နံပါတ်နဲ့ဆိုင်တဲ့ဟိုမှာဘုတ်စီဘုဒ္ဓဗုဒ္ဓတရားတရားတရားပြပြပြပါတော့ပဋ္ဌာဏာရဏိတိခொနည်းအောင်ပါသွားပြီမလားကဲနောက်တော့ဝကြသိကွာဒါစီကံစေချက်အတိုင်းတာတခုနေနဲ့ပြီးသွားပြီဆိုတာဟိုကဒါပေမဲ့ကျန်တဲ့နေ့စနိုက်ဒီနေ့နေ့ကျန်သေးတယ်ကဲဝကြလူဆန်ရအောင်အနေမရှာတော့အနေရှာပြီးတော့ဝကြသိတာတခုဆန်ရအောင် ဤတော့ ပရန္တိနာ ကောပနာ သမေနာ ဝေသာလီ အာဝိတုရေတိ အာတိ ယေဝေနာ ဥဒ္ဒနာထံ တသမ ဥဒ္ဒနာ ပရ ဝန္နနာ ပါယယထေ တဝတ္တပ အတိ တံတိဝ ဝန္နေသမ ကလန္တ ကာမောတိ ကလန္တ ကာဝုသံတိ ကာလက တာမလား ကဲရာဇ ဝေဇာစနေယ ရေဇ ကာကြီး ကလန္တ ကာမောတိ ကလန္တ ကာဝုသံတိ ကာလက
Number 2. Kawajago Baboga Bosa Deyu. Lada nama tahu pada niya sasabiyama. Kangi raza tamadatta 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 nabar
กายวาจา၌ มโนตา อัตถิ มนุษยา อัตถิ ဟူ၍ ၎င်း มโนตา อัตถิ มนุษยา อัตถิ ဟူ၍ ၎င်း ခาวาจา၌ အင်္ဂငယ်ဝါจา၌ ခာငယ်ဝါจา၌ သတ္တလီသ Kodi wibawata Sadarita kodi wibawata Sadarita kodi wibawata huye laga Sadarita kodi wibawata huye laga Panatwe zi shijaya Tanya bago jambya somya ba Panatwe zi shijaya Tanya bago jambya somya ba Namba Shiga Kangi waja Kelanda Ye kangi waja kelanda pokto nak Ya tento ni ne Kangi nabasi Kangi waja kelanda pokto nak Ya tento ni ne Raza mamadata nak Raza mamadata nak ราษะဝင်ရတဲ့တော့ဥပ္ပဇာတို့ကိုราษะဝင်ရတဲ့တော့ပဇာတို့ကိုဆိုရပြပါဆိုရကြပြပါနံပါတ်ကိုယ်ကပါဠိစီပုံပါနော်ပါဠိစီကတော့အတူပါဒီတာဂရာတိကလည်းညမှာပြန်ပြီးတော့မင်းစီခိုင်းပါကဲနံပါတ်10နေ့ဒီတော့နံပါတ်10မင်းတို့ကတော့မေးရသေး နော် เจตนาหาระเยวิสยาระเยยุทธิหาระแก่อะไรนี่ๆไปเลยอ่ะนัมเบอร์10นัมเบอร์10สัตตานิตาโกติวิโพวะตะอะยะโกสัตตานิตาโกติวิโพวะตะอะยะโกเจตนาหาระ Laddanamata Vodhanogu Laddanamata Vodhanogu Yodihara Yodihara Vodhanogu Padavisihara Sisebhyava Pongmelaito Piyo Nidipala Vodhanogu Padavisihara Sisi sebiar lah. Bosan tigo, pada usia harap sisi sebiar lah. Habis. Kayak mira deh pusat dua, menulis si wajang ada siapa pun lah. Kayak alam hidup kelanda gambo di kelanda usan di kalaga sabi do nanti ane takau tesan. Kelanda gambo di eda. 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 Kelanda gambo di
ตุฏฐิมะตะบาลิอัญญายะปะราณเปอะระปิตวายะนิติยะริปานะมะล่ะปิมาบาลิปรานะกริยายิกะตะปรานะกริยาสัพพะทุกข์ก็ပြောတာဟုတ်တာဣတိဘုဒ္ဓောတိတိဘုဒ္ဓဟူ၍ဝုဒ္ဒံဒီလိုသုံးပါလားဝုဒ္ဒံဣကတ္တဘယ်လိုထည့်ခဲ့တာမလို့တတိယပြေတော့အယံမာရဥပါလိ ဒီနာဒါဝိရှိကလန္နာဘုဒ္ဓသတိဘုဒ္ဓလို့ဆိုတာကဲအဲ့ဒါနေတရားလေးပါတော့ပြီမလားမှန်ပါဘူးကဲနံပါတ်၄ဆင်ရေးစရာလိုသေးလားလိုပါဘူးလိုက်စို့အញ្ញေသုတိမာတပတ်လုံးသောအញ្ញေသုတိမာတပတ်လုံးသောနာနာဘဂကလန္တအမိရှိကြကုန်သောနာနာဘဂကလန္တအမိရှိကြကုန်သောသဗ္ဗိဒုရောတိလေသဗ္ဗိဒုရောတိလေတန်တိရှိကြကုန်၏ ဒီလိုမေးလိုက်တာအကြောင်းပြပရိယာရာဘုရားဖြစ်တဲ့စကားရကယသမတ္တမအတွင်းနဲ့စကားရကပရိယာရာဘုရားလုပ်ပါဆိုရင်ယသမတ္တမဖြုတ်ပြီးတော့ပါသွင်းလိုက်ပါနာနုဒါပဲရှိတယ်ဒီတော့စာမေးတဲ့အခါမှာဘုရားပရာဇိကံမှာဆိုရင်ယသမပနပေယလာတတိဘုဒ္ဓတိဝတ္တံဟူသောဂာကြီးဝကြစကားရကိုသောတဂါဘုရားစသည်၄ချက်ပိုးနဲ့ထင်ရှားစဉ်တည်းရသောတဂါဘုရားဒီစတုကထုတ်ပါလို့အကြီးမေးလို့ရှိရင် นานุกัลลานะพุทโธติบาเลปุฏฐะดาบาล่ะอภิสงสัยบาပြောတာปรมมหาทังกิริกาเลกัลลานะพุทโธติวุฏฐังดาบาล่ะอภิสงสัยบาပြောတာปรมมหาทังกานะเตเนชิงกากาละมาเชอุปาลิมิกาบาเลกัลลานะพุทโธโลบาเลเหี่ยวปิติมุบบาล่ะบาပြောတာ
Ada kata ma puna tadi bodo di hutan. Toto pibale tadi bodo sesekaya. Bajam tapi do, cawu niara le. Apsiga do pabio dale. Tad mingami enye bi kelanda gama. Nota aji da cawbia. Eri wama. Sen tu dima tebado te cawa le. Kelanda misi gundo lure wale. Sijare di lama. Sen tu dima tebado kelanda misi gundo wale. Lure sijare. Tanya balik, tadi borol, tapi dia suara, tidak saya balik lebih. Nanti kalau anda bodoh di ayat mana, balik kiri na, wudan. Ada kata mana, tadi bodoh di, wudan. Tanya mana, nanti tadi kami hanya kalau anda nama kami nota aji, tanya mana, tadi puna tadi bodoh di, wudan. Balik lebih kira. Kayak di wajah suara, bukan di sekolah ini yang lupa lipnya biru nabi tua, lesu. ကလန္တကကာမောဆိုလို့လည်းကလန္တကကဘာလဲကာယကံရှိပြီမှဘာလဲကလန္တကာမောလို့ပြီးနေတယ်ဆိုတာပေါ့
ကလန္တကဝုစံတိပါလေကာလကာဒီလိုဖွင့်နေတယ်အဲ့ဒီတည်းမှာမှာကလန္တကဆိုတဲ့ပုဂ္ဂိုလ်ကလန္တဆိုတဲ့ပုဂ္ဂိုလ်ကာလကဆိုတဲ့ပုဂ္ဂိုလ်ဒီအနေတူပရိယေဝေဝစကလုံးပါအဘိဓမ္မာကလန္တကောကာလကာထမရကြဘူးလားကလန္တကောရှင်းတဲ့ကာလကရှင်းတယ်ကလန္တကဘုံနဲ့ကာလကဆိုတဲ့ပုဂ္ဂိုလ်မင်းတို့အကြည့်တမ်းမှာပြဌာန်းခဲ့တယ်လို့ပြောမင်းတို့ကျက်ဖို့ပြီးသားလို့ငါဒီဝိဒေနနဲ့မသု
ကလန္တကပုဒ်တော်မဟုတ်ဘူးပါပါသေးတော့ကာလကပုဒ်လေးပါသေးတယ်ကလန္တကနဲ့ကာလကဘာနည်းနဲ့ပြထားတော့ပရိယေဝေဝနည်းနဲ့သုံးထားတယ်အဘိဓိယတာသုံးမျိုးရှိတယ်ပရာဝဘိဓိယတာတေယောဇာဘိဓိယတာပရိယေဘိဓိယတာသုံးမျိုးထဲမှာဒီနေရာမှာပါဘိဓိယတာပရိယေပါဘိဓိယတာဒီလိုသုံးလို့ရတယ်နာမလင်္ကာရဖို့လို့မရဘူးလားရပါပဲဒါဆို ကာလကဥဒ္ဒသဝနနာပိုက်ဖြင့်ကာလကဥဒ္ဒသဝနနာကလန္တကာမောနာကလန္တကာမောနာကလန္တကသရာတိကလန္တကသရာတိရှိနေဥဒ္ဒအနေကိုဟောဤသူသိစေသည်ရှိနေဥဒ္ဒအနေကိုဟောဤသူသိစေသည်နာမလင်္ကာဒသဝနနာနာမလင်္ကာဒသဝနနာအောဘိဓိယဒသဝနနာအောဘိဓိယဒသဝနနာဥဒ္ဒမအဲ့ဒီနေ့လည်းယ ကလန္ဒကာမောဆိုတဲ့တပုတ်လုံးထဲမှာကလန္ဒဆိုတာဗာလဲရှေးပုတ်တစိအခွင့်ပါဝင်တာကိုပြတယ်ကလန္ဒနဲ့ကာမကိုဘယ်လိုဝိကျလောကမှာစတာပြတာမပြဘူးနောက်ကဝကြကြားတဲ့ခါမှာဗာလာတော့တေသံဝေဒေနလက်ဒနာမောကာမောအဲ့ဒီမှာတေသံသည်ရှေးကဗာလဲကလန္ဒပုတ်ရဲ့ကိုကာမကာမတ ဝေဒနာလိုက်တာနာမကတော့တေသံပုံနဲ့ကာမဘုဆက်ဆက်တဲ့နေရာမှာဂျာမာဒီလိုဝေဒနာဆိုတဲ့တပုတ်လိုက်တာနာမဆိုတဲ့တပုတ်ပုံနှစ်ခုရဲ့အနက်ဖြစ်ဆွဲပြီးတော့အတိတ်ပြယူမသားလေးပါလဲပြည့်စုံမယ်ဘုသူငေးပြီးထေတာကာမောကာမောဆိုတဲ့နောက်ကပုတ်ငေးပြီးတော့ပါထေတာတော့ဝေဒနာလိုက်တာနာမဒါကိုငေးရထေပြပါဝထအတိတ်ပါရတာဟုတ်တာတကယ်တိတိကျကျဝိဇ္ဇဝစနတ္ထ အဓိကပဒါနသဝနနာကဘာတူလဲတေသံကာမောတေသံကိုကြည့်ပြီးတော့ကလန္ဒဆိုတဲ့ပုဂ္ဂိုလ်ငါတို့ဘယ်လိုထားမှာလဲကလန္ဒနာကာမောကလန္ဒကာမောဒီလိုလို့တေသံကိုကြည့်ပြီးတော့ဘယ်လိုမှာလဲကလန္ဒနာကာမောကလန္ဒကလန္ဒဆိုတဲ့ပုဂ္ဂိုလ်ကလန္ဒနာရှင်းတယ်လို့ဤကာမောယွာကလန္ဒကာမောရှင်းတယ်လို့ယွာဆိုတော့ပါဒမလည်းကို ဆရာတဲ့ဗြဟ္မာဒေသောတေသံကာမောဥဒ္ဒသဝနနာပိုက်ဖြင့်တေသံကာမောဥဒ္ဒသဝနနာပိုက်ဖြင့်ကလန္ဒကာမောပုဂ္ဂိုလ်ကလန္ဒကာမောပုဂ္ဂိုလ်ဒါနံကာမောကလန္ဒကာမောဟုကလန္ဒကာမောပုဂ္ဂိုလ်ဒါနံကာမောဟုစတိတပ္ပရမဝစ္စတပြုဝဘုသိစေပါတိဆရာတဲ့ဗြဟ္မာဒေသောတေသံကာမောဥဒ္ဒသဝနနာပိုက်ဖြင့်တေသံကာမောပုဂ္ဂိုလ်ကလန္ဒကာမောပုဂ္ဂိုလ်ဒါနံကာမောကလန္ဒကာမောဟု ဘိဒာနတ္ထသဝနနာဘိဒာနတ္ထသဝနနာမာသလင်္ကပရဒ္ဒသဝနနာမာသလင်္ကပရဒ္ဒသဝနနာဘုသတိတံကာမောတေသံကာမောဥဒ္ဒသဝနနာပိုက်ဖြင့်
ပြပါလေပါဝိတာငေးတဲ့စတာပါကြောင့်ငေးတာလဲဆိုဒီဘောဟာမုရှဒရာမဟုတ်ပါလားဥဇဒရာပါဒါသိစီရှင်လို့ကဲဒီနေရာမှာဒီကကျန်တဲ့ဘုတ်အတွက်လွေသွားပြီပင်ရင်မူလတော်နဲ့တပ်ပါကကလန္တာကာမကလန္တာနဲ့ကာမတပုတ်တိနေနဲ့ဦးငင်ကအတိတရာနဲ့တွဲပြီးတော့ပြထားတယ်ဦးငင်ကနေဖွင့်ထားတယ်ကလန္တာကာမတိကလန္တာကာမဟုတ်ပြီးတော့ပါတပါဒကနိဗ္ဗာန်ဖွင့်ဖွင့်ထားတယ်ကလန္တာဥဒ္ဒါစိတ်ပုတ
ကိုယ်ကြောစနိုက်တာတော့မကလန္ဒကာမဟူသောအပေါင်းပေါင်းဤဝိဇောစနိုက်တာကိုပြတာကသူတို့ခါဝကြပါပြတယ်ဒီလိုဆိုကာဝကြပြကလန္ဒဟူသောစိတ်ပေါ်ဤဖွင့်တော်နာကိုပြတယ်ခါဝကြပြကလန္ဒကာမဟူသောအပေါင်းပေါင်းဤဖွင့်တော်နာပြတယ်စိတ်ပေါ်ဤဖွင့်တော်နာမှာတပါအပေါင်းပေါင်းဤဖွင့်တော်နာဟူသောဘောဘကိုပြတော်ကြောင်းပက္ခန္ဓာရာဒီလိုကြံလိုက်ရင်မလွယ်ဘူးလားအဲ့လိုဆိုပက္ခန္ဓာရာဟူလာကဧဝအ
နတတရာတိကာလကတရာဤပရိယေတိဟုဖွင့်ပြဆိုတော်မူ၏ဒါလို့ဆိုရတယ်အဲ့လိုမှမလုပ်တတ်ဘူးဆိုရင်ကလန္ဒကာမောရှင်တကရာဆရာဆရာတိကဝကြမြေကလန္ဒကာမောနဲ့ကလန္ဒဟုသောအစိုက်ပေါ်ဤအပွင့်တော်နာပြဆိုတော်မူ၏ကလန္ဒဟုသောအစိုက်ပေါ်အပွင့်တော်နာသာရှိပါသော်ကလန္ဒကာမောဟုသောအပေါင်းပေါ်ဤပွင့်တော်နာကအဘေဝါနီဤသို့မေဖို့ရှိပြီးတို့မျိုးဖြစ်ကြတော်မူသောထာရဆရာတိလုံးလုံးမရဘူးရတာအဲ့လိုမှမလုပ်ပေးနဲ့အဖြေရှောင်ပြီးတော့သွားမယ်ဆိုပါဆိုပါကဝဉ္ဇာကလန္ဒတရာတိကာလကနဲ့ကိုခေါ်တယ်လို့ပြခဝဉ္ဇာကကလန္ဒနဲ့ကာမကိုကလန္ဒနဲ့ကာမကလန္ဒကာမလို့ပါလဲစတ္တိတပရိသမဝစတ္တပြုရမလို့ပြတယ်အဲ့ဒီနည်းနဲ့အဖြေရှောင်ပြီးကြံ့တွတ်သွားမယ်ဆိုရင်ရှင်ရတာဆရာဆရာတိကပြကလန္ဒကာမနဲ့ကလန္ဒတရာတိကာလကနဲ့ကိုခေါ်ယူပြစတော်မူပြီကလန္ဒကာမဘုကောမြည်သောဝစတ္တပြုရပါပြီအခုဖြေထားတာဘာနဲ့ဖြေထားလဲစတ္တိတပရိသမအနေနဲ့ဖြေထားတယ်စတ္တိတပရိသမစတိတပရိသမနဲ့ဖြစ်တာလေမင်းတို့ဘာသမန်းလည်းပွားရှင်တော့ဟမ်အပြင်ရှောင်းဝဲလို့ရတယ်သွန်နေရဘုရားဆိုတော့ယင်ကလန္ဒဂါမဆိုတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့စတိတပရိမတပါကျန်တဲ့ပမတ်တစ်မျိုးမျိုးနဲ့လည်းပါလို့မရဘူးလားရတယ်ဒါပေမဲ့ဒီကုသမနဲ့လည်းပါလို့ရပါမလားဒီကုသဘာပြောတာလဲသင်္ချာတာပါမယ်အပြာကြီးပါသမားနဲ့လင်းပါလို့ရပါမလားမရဘူးဘာမှမပါလို့ဥပါဒရာနိဗ္ဗာန်မပါလို့ဟုတ်လားဒီလောက်တော့သိရမယ်ဟုတ်လားအဲ့တော့သိတော့ကျန်တဲ့သမတ်တွေနဲ့လင်းပါလို့မရဘူးလားရတယ်အဲ့လိုမှမလို့တတ်ဘူးဆိုလို့ရှိရင်ယကလန္ဒကာမောကိုစတ္တိတပရိမသမတ်မတပါမလဲသမတ်တစ်မျိုးမျိုးပဲဝစနိုက်တာပြုတတ်ပါတော့မိသောဝစနိုက်တာပြုရပါမည်ဆိုလို့မရဘူးလားနောက်ဆုံးအဲ့လိုမှမလင်းပါတတ်ဘူးဆိုလို့ရှိရင်ကလန္ဒကာမောဘောဤဝစနတာကိုဝေပါနိကလန္ဒကာမောဘောဤဝစနတာကိုပြီးတော့ဝစနတာပြုရပါပြီ။ယေဝစနတာကိုဆရာမပြဆိုပြီးတော့အဖြေရှောင်းလို့မရဘူး။ရတယ်။ကြိတ်တို့လို့လို့ရတယ်။ကဲငါတို့အဲ့ဒါကိုဝကြအနေနဲ့ပြင်ခွေသွားလိုက်မယ်။ရေးစမ်းခါဝကြဖြစ်။အဲကဝကြဖြစ်နော်။ကဝကြဖြစ်ကာဝဇာပြင်ကလန္ဒကာမော၌ကလန္ဒကာမော၌ကလန္ဒဟူသောအစိုက်ပေါ်ဤကလန္ဒဟူသောအစိုက်ပေါ်ဤအပွင့်တော်နာကိုပြသည်အောက်ကြောင်းရေခါဝကြဖြစ်ခါဝကြဖြစ်ကလန္ဒကာမောပုတ်ဤကလန္ဒကာမောဟုသောအပေါင်းပုတ်ဤကလန္ဒကာမောဟုသောအပေါင်းပုတ်ဤအပွင့်တော်နာကိုပြသည်အစိုက်ပေါ်ရွှန့်တော်နာမတပါးကလန္ဒဟူသောအစိုက်ပေါ်ရွှန့်တော်နာမတပါး
ตามนานาอุตตรปุรบะก็ปยาต่อจองเวทนานาอุตตรปุรบะก็ปยาต่อจองภาวะจาติปัคขันตระวจาဖြစ်ติภาวะจาติปัคขันตระมียาติ ပက္ခန္တရအမိယမှာတော့ပက္ခန္တရဥလကေဝဘောစင်ဒါပဲပက္ခန္တရဥလကထုံနာဆိုင်လာတက်ပြီးရောနော်အောက်ကရေးစမ်းပက္ခန္တရဥလကထုံနာဆိုင်လာတက်ပြီးရောဒီအာမနာ ਨੇ ထုံနာစင်နာတရားမီအဲထုံနာနေစင်နာဆိုတာဘာပြောတာတော့ဧဝအဘုစင်ဟာလားထုံနာစင်နာဆိုဒီမှာဧဝအဘုစင်ဒီပြန်အောင်မလားအဲမလုပ်ပါနဲ့တော့ရှင်းမရေခဲ့ရင်မလားပါခဲ့ပြီတယ်မှာလေပက္ခန္ဓာမယံဘာဘောတော့ဧဝအဘုဘာရောသားတယ်မှာတော့အပြပိတာအပရိပုဏ္ဏဒုသာအနုပါနေတဲ့ရဲ့လွေပါပြီဤသောကဝကြမြကလန္ဓာကမောနဲ့ကလန္ဓာဥပစိတ်ဘုံဘုံမှာပြဆိုပြီး အေယကုကာနေကလန္ဓာကာမဟုသာပေါင်းပွေပွန်းသောပြတော်မူသောသာဂရဆရာသည်ပါဝကြပါဘုရားပါဘောကဘုရားတက်ပါဆိုရှင်သာဂရဆရာဆရာသည်ကဝကြပြကလန္ဓာကာမောနဲ့ကလန္ဓာဥသာစိတ်ဘုံဤအဝန်တော်နာကိုပြဆိုလို့ဘုရားကလန္ဓာဥသာစိတ်ဘုံဤဝန်တော်နာသာရှိပါသလားကလန္ဓာကာမောဥသာပေါင်းပွေပွန်းသောနာကအဘေဝါဒီအကေရကလန္ဓာကာမောဥသာပေါင်းပွေပွန်းသောနာပြဆိုခဲ့သည်ဆရာအပြပိတာတော်သာအပရိပုဏ္ဏတော်သာတယောက်ရာဤသို့သ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
Kalau ada
ဒီနေ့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 ဒ
ပေါ့ဤဖွင့်တာဝနာမှာတပါအပေါင်းပေါ့ဤဖွင့်တာကြားရတဲ့စကားကဝကြတခုထဲမှာသမဏဏဘုံနဲ့ပတ်သက်ဖွင့်တဲ့နေရာမှာပြောတာတခြားမပြောတာပေါ့ကြွညညမှာတတိပုတ်ဆင်းတာတာတွေရှိတယ်ဒီနေရာမျိုးမှာလည်းပဲရညသားမျိုးမှာတွေ့ရမှာလည်းသမဏဏဘုံတွေမှာတွေ့ရလိမ့်မယ်ပုံတခုရှင်းဆိုင်ထားတယ်ရှင်းဆိုင်ထားတဲ့နေရာမှာရှေ့ဘုံတစ်စိတ်ဒီမြည်တိဘုံဝင်ဖြစ်စေဖွင့်လိုက်မယ်နောက်ဘုံ
ကလန္ဒာစတေပုံနဲ့ပတ်သက်ပြီးတော့ဘာဝုယုံမှာမပြောဘူးမပြောစေကဘူးလေဒုတိယဝကြကြတဲ့ကလန္ဒာပုံနဲ့ကာမဘုတ်ကလည်းစတိတပရေသမပြန်တွေ့ပြတယ်ကဲအဲ့ဒီလိုပြတဲ့နေရာမျိုးမှာရှေ့ဝကြသည်အစိတ်ဝင်သွားမှာပြတယ်နာဂဝကြပါလေအပေါင်းဝင်သွားမှာပြတယ်ဒါကြောင့်အစိတ်ပုတ်ဝင်သွားနာမှာတပါပေါင်းပုတ်ဝင်သွားနာကိုပြသည်ကြောင့်ဘာဝကြလို့ခေါ်ရလားတဏ္ဍဝကြဒီဝန်သားမျိုးတွေခဏခ
ရှိပုံစံစိုက်ကပမတ်ပမတ်ပုံမမတ်တခါပါစင်တာတာနော်အတ္တတိစင်တာတို့ဘာလို့ရှိသေးတယ်နော်ဘောဘီစင်တာတို့ရှိတယ်ပမတ်ပုံမှာတမတ်စင်တာတွေပမတ်ပုံမှာဗာလဲတရိစင်တာတွေဒါမျိုးတွေအရရှိသေးတယ်မင်းတို့ဘောဘီအတ္တတိတဘောတဲ့စီလသမတ်တို့ပိုးရံကိုသာစသည်ပြန်နည်းရံကိုလည်းကြည့်နော်အဲ့ဒါမျိုးတွေအစိုက်ပုံမှာအပေါင်းစင်တာတွေရှိတယ်အခုကိန်းနောက်တစ်မျက်နှာလှမ်းမှာကွာဒီမှာကြည့်ကျွန်တော်
ada apa tu lah. Eri ya tema. Pali juga lah ada segelungga. Yang nunang kita madu ohare tak ada yang ni wadani esari dua. Pali. Agar sama nagariya babesia. Pali jema tegesi daga nagariya babesia. Eri mana nagariya mana bo agariya bo agariya bego. Tangan saya pun ada yang macam. Ita saya sama agar ada hitang. Kali wanita dari kamu, agar yang diusir tu elak. Lo yang ada agar ada hitam eh, agar yang sebegitu wujud lo dengan agar ada hitam, agar yang ni apa sih bina materi lo, tidak ada ini materi lo. Ag nagari yang ma, agar yang untuk siapa tu saya? Pada tengah gubjar, tidak ada lewat tengah tengah gubjar. Agar yang untuk siapa gubjar lepo? Nau kata kat dia lah eh, tensam apa saja nanti ya. Nagariya ma nadi abawa naji nego hore naji agariya iradi nagariya ira iyan jene agariya agariya sore denoshen undoshen sada tobodiya di naji mishi idido jang tando yan pye haba nagariya nagariya bi ido shinga agarana hitan kritiwane zari kama pye agariya pogo hitare de wasnata lupa lo jare. Tensa pape saya nadi dharma pape sasa di mana nagariya huda pambago nadi agariya edari nagariya huye bawi thama wasnada biwa binujare si wajabnya agariya huda saipaui ujo wasnada ujare naga wajabnya nagariya huda paui ujo wasnada ujare agari nagariya ne agariya huda saipaui ujo wasnada madba nagariya huda pambaui ujo wasnada huda purwa kujadi ujanya bawajar. Tidak ada biji biji dalam yau lah. Ya, wajah kau lah. Lai so tanya siapa bersaya. Nadi udah wajah di. Nagari yang nak. Agari yang udah. Siapa udah say? Siapa udah say? Elam lo ne.
agari yahudo asai bawi wiyo asai dhamma dhava agari yahudo pang bawi wiyo asai dhamma dhava kubya dojo kakandara wajabhi badi ပြန်ပွင့်ပရိယေဝေပွင့်ပွင့်ဟုတ်လားတော့တရာဟောအရာဟောပြီးတရားထားနေတဲ့ဘေဖွင့်ပွင့်ဖွင့်နေတာပွင့်ပွင့်ဖွင့်တော်နာသုံးပါမတော်ဘူးလားအဲငါကမှမဝိယောဝစနိုက်တာပြီးတာနဲ့ထားတယ်ပါပြောနေတာထက်တယ်မင်းတို့ပြောတဲ့ဆိုလို့ရှိရင်ကားဖြင့်အနာဂရိယနဲ့အာဂရိယဟူသောစိတ်ပေါ်ပြီးဖွင့်တော်နာပြတယ်တိုင်စံပပဇံလိုက်သည့်စတဲ့ခါဝကြဖြင့်အနာဂရိယဟူသောပေါင်းပေါ်ပြီးဖွင့်တော်နာပြတယ
ဒီလူလောက်လည်းညှို့ပြလိုက်ရင်မရဘူးလားအဲအဲ့လောက်ဆိုသိပါတယ်နော်အဲ့တော့အဲ့ဒါပေါ်ကောင်းပါတယ်အဲ့ဒီနေနဲ့ကြံတဲ့မယ်ဆိုရင်ရှင်နဂရဆရာဆရာသည်အာဂရဏာဟိတံအဲ့ဒီဝါနေဇာတိကမနဂရရင်ဝစတိဥဒရှိဝကြပြန်ကဝကြပြန်ဆိုပါဆိုအနာဂရိယနဲ့အာဂရိယဥဒအစိုက်ပေါ်ဤဝန်တော်ရပြဆိုပြီးအာဂရိယဥဒအစိုက်ပေါ်ဝန်တော်ရှိပါတော့အနာဂရိယဥဒဘောင်းပေါ်ဝန်တော်ကဘေဝါနိ
ကျွန်တော်တို့အပရိကုဏတို့သာတယောက်ရဲ့ဤသောသောနာဝရှိရသောသောနာသောနာတို့သာထားတာဆရာသည်တိမ်စားပပ္ပဇာယာစိုက်တော့အဝကြောင်းမိအဲ့ဒီမြေကတိမ်စားပပ္ပဇာယာစိုက်တော့အဝကြောင်းဖြစ်အနာဂါရိယဟူသောအပေါင်းပေါ်ပြီးပွင့်တော်နာကိုလည်းငါပြဆုပြီးပြတော့ကြောင့်တင်းတင်းတော့အပြပြီးကြတော့အပရိကုဏတို့သာငါနဲ့မြတ်ဆန်လေးပြပါဘူးတော့မင်းတို့ရဲ့တုတ်ချတဲ့မှာတမှုသားကြီးပွန်စားရတဲ့ခဲ့တယ်တော့ရတယ်မှာတ
ဒီကနေ့ဒီနေ့ကျွန်တော်တို့ရဲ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 ့ဒီနေ
Abi abidar abri guna dua tadi nari, mana?
arah di alamu. Pekan ra umlaka una senaja tobi una senaja sini. Ewa boleh bawa bi. Abi abi dah. Abi pun ada bawa bi. Dalam sana kau aja tu. Dua tarom nasoran. Dalam sana. Kalanda
bautahu. Kerana bautahu. Hada mumliya. Tiga maliya. Hada mumliya. Tiga maliya. Paci bautahu. Tama hada mumliya. ပုဂ္ဂိုလ်ရဲ့အာဘောလေးကိုမင်းတို့ဖန်တယ်ရမယ်ပု္ပ္ပစာထဲမှာလိနန္ဒရသောရဏတက်ပါအဖြေရှိရဲ့ကျန်တဲ့ပါနောက်တစ်ခုလင်းရဲ့ပု္ပ္ပစာတက်ပါစသည်ဖြင့်မေလာပြေဆိုလို့ရှိရင်မူလပါဝင်တက်ပါပါဠိတော်ကိုဘာလို့ရအောင်ခပနာထားပြီးတော့ကျန်တယ်လားတဲ့မူလပါဝင်တက်ပါအဲ့ဒီလင်းရဲ့ပု္ပ္ပစာဆိုတာကပဲအဖြေရှိရဲ့ကျန်တဲ့ပါလို့မေးတာကပဲလိနန္ဒရသောရဏတက်ပါလို့မေးတာကပဲပါ
ဒီအာဂါရနဲ့ပါလဲပါဠိတော်စကလုံးနှစ်ခုမှာဟုတ်လားဤတော့ရှိကဒီလိုဆိုပြီးပြန်လေနောက်ထပ်တစ်ပတ်ဒီလိုဆိုတဲ့ဆိုရင်သမဏာထားတဲ့အခါမှာအဲ့ဒီဝတ်တော်ကရိယာရဲ့ရှင်းနာကရှိနေတဲ့ဣတိအာဂါရနဲ့ပါလဲပုဏ္ဏနဲ့နောက်မှာလာနေတဲ့ပါလဲပါဏာကရိယာဤအာဂါရစကလုံးပါဠိတော်နှစ်ခုကိုတွဲပြီးတော့အမြဲတမ်းခဏခဏအခုဝတ်တော်ဆိုနဲ့တွဲထားတဲ့ဣတိရဲ့အာဂါရဣတိအာဂါရန
ไตติปุฏฐะกณณะปุฏฐะဆိုရင်လည်းပဲကณณะတတိယတာပဲไตติปุฏฐะဆိုရင်လည်းပါလေကณณะတတိယတာဒီနှစ်ခုကတူတူလို့ပြောတာအဲ့တော့အဲ့ဒီလို့ဝတ်တွာပုဏ္ဏပါဠိရေးဆိုလို့ရှိရင်ဝတ်တွာမှာလာပြီးစာစာရတဲ့အာဃာရဆိုတာအဋ္ဌိနဲ့တွေ့တဲ့သောင်းနဲ့တပ်ပုဏ္ဏနာမတက်လာတဲ့အာဃာရနဲ့တွေ့လာတဲ့ပါလေမောင်နဲ့တပ်ပါမှတ်မိလားအောင်းနဲ့တပ်ပါဠိကနဘောက်ပါတော့နဘောက်ပါတယ်ဒါကြောင့်
ตาปุงตีนี่บ่มาแค่ดิโลเซ่เชยนักราเซ่อุบาลีมะเทศีสุเปะลงมากลานาพุทธะไตรปิฎกขอรอบุอีโลเท่าเมยาวล่ะดิโลเซ่กลานาพุทธะอุโสภิกษุสงฆ์ญะอะได้เปียดาเวสุดาโลตีเนติมุบบาล่ะดิโลเปียวเมยาวล่ะกลานาพุทธะโสวะตวาทะเนปิสิติมุบบาล่ะดิโลเมยาวล่ะกลานาพุทธะโสวะเนเว่ดาเนตุติบาเวโลบ่ตีเนล่ะตีเนเนดิโลกลานาพุทธะโสวะญะเนเว่ดาเนตุติบาเวโลบ่ตีเนล่ะตีเนเนดิโลกลานาพุทธะโสวะญะเนเว่ดาเนตุติบาเวโลบ่ตีเ
ตัวนี้ก็ไม่ได้ไม่พอกะยัตมะปานะเนี่ยตက်ลาได้ยัตมะตัตมะตุยไปตက်ลาได้ก็จะมายัตมะตัตมะตุยไปตက်ลาได้ก็จะมา ยัตมะปานะเนี่ยตက်လာတယ်ยัตมะตัตมะတွေ့ပြီးตက်လာတယ်ဝကြမှာยัตมะตัตมะတွင်းစကရယတိပရိယာရဘောကဖြစ်တဲ့တော့ကာရဏဝကြယัตมะตัตมะတွင်းစကရယတိဟလာဝကြဖလာဝကြအထင်းမှာဝတ်တော်ကုဏနှစ်ခုပြရင်ဝတ်တော်ဤအာဃာရနဲ့ကုဏနာမလာတဲ့အာဃာရနှစ်ခုကိုဘာလို့ရမှာလဲသဗ္ဗနာထာအာဘောလောက်တဲ့အခါမှာဝတ်တော်ဤနဲ့ဆိုင်သောပါဝင်တတ်ပါကိုပဲလေဘာလို့ရအောင်အာဘောလောက်အာဘောဝတ်တော်နဲ့ဆိုင်သောပ
ဒီတော့ဒါကိုနားလို့ရှိတော့ဒါခိုင်နောက်နေမှာဆက်ရအောင်